အလုံးမင်းမင်္ဂလာပါရှင်ဒီနေ့မနက်မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတွီတင်ကားရေးသားတဲ့မဟာမြိုင်မမွေဖြူရှင်ရဲ့ဒုတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။အနောက်ဘက်ကိုမျောကြည့်လိုက်ရင်တောင်ညိုတောင်တန်းတို့ဟာဝန်းရံကစီးနေရဲ့။တန်တာရွာအနောက်ဘက်စုစုခရီးဆက်ရင်ကပေါ်ချိုက်ဝံကိုကျော်လိုက်တာနဲ့ချင်းပြည်နယ်ကိုရောက်နိုင်တယ်။နေမောင်တို့သွားမဲ့ချင်းရွာလေးမှာစကိုင်းတိုင်းရဲ့အနောက်ဘက်ဆုံးချင်းပြည်နယ်မြောက်ဘက်အစွန်ဆုံးမှာရှိရဲ့တော်နဲ့တခုတည်းမှာရှိလေတယ်။ပန်တာရွာတွားရင်တော့ခီးမဝေးလာပဲ။နေမောင်တို့အဖွဲ့မှာအားလုံး၄ယောက်ဖြစ်လေတယ်။ဆရာကြီးသူရိစာအောင်မင်းအောင်နေမောင်နဲ့နေကင်ရွာခံဖြစ်သူစံပေါ်တို့ဖြစ်လေတယ်။စကားတပြောပြောနဲ့ရှောက်သွားရာနေဝင်တရော့အချိန်မှာရောက်တော့ချင်းရွာကိုရောက်သွားကြလေတယ်။သူတို့ရောက်သွားတဲ့အချိန်မှာနေဝင်တရော့အချိန်ဖြစ်တာကြောင့်တောင်ကျောတစ်ခုပေါ်မှာမီတုံမီတာမျိုးလှမ်းမြင်ရတယ်။အဲ့ဒီနေရာမှာချင်းတင်ရိုက်ရှိရဲနတ်စင်တိုင်းတွေလည်းရှိရဲလို့စံပေါ်ကပြောတယ်။အချင်းမတော်ကြီးသူတို့ဘာလုပ်နေရလဲ။ရစ်ပူစော်နေရဖြစ်မယ်။ရွာထဲမှာတယောက်ယောက်နေမကောင်းရင်နတ်စင်တိုင်းမှာလာပြီးနွားဝတ်တွေနဲ့ရစ်ပူစော်လေးရှိရဲ။ဒီရွာမှာတော့ရှေးရုပ်အစင်လာဖြစ်နေတော့ဒီလိုပဲလုပ်ကြတာပဲ။တချို့လဲပျောက်သွားတယ်။တချို့လဲသေတာပါပဲ။ဒီအတိုင်းဆိုရင်ရွာလူကြီးလည်းအဲ့ဒီမှာရောက်နေမယ်ထင်တယ်။ကျွန်တော်တို့ဒီနေရာနဲ့ခဏဆောင်ကြမယ်။သူတို့ပြန်ဆင်းလာမှာပဲအတူတူသွားကြတာပေါ့လို့ပြောတာကြောင့်တစ်ပင်တပင်အောင်မှာရက်ဆောင်နေတယ်။အတန်ကြားတဲ့အခါမှာမိတို့တွေကမင်းပြန်ဆင်းလာတယ်။ရှေ့ဆုံးကဆင်းလာသူမှာနှစ်ဆရာဖြစ်လေတယ်။နှစ်ဆရာနောက်ကရွာလူကြီးဥကန်ရှန်ပါလာတယ်။သူတို့နောက်မှာမိတို့တွေကိုင်းလာတဲ့ရွာသူရွာသားအချို့လိုက်လာကြတယ်။သူတို့ရက်နေတဲ့နေရာရောက်တော့ရွာလူကြီးကရက်ကြံခဲ့ပြီးကြံလူတွေကဆက်လျှောက်သွားကြတယ်။စံပေါ်ပါလားအလုတ်ကပြန်လာလားဟုတ်တယ်ဇလန်ဒီမှာဧည့်သည်ပါလာလို့ဇလန်ကိုစောင့်နေအောင်ဒါဖြင့်လဲအင်ကိုသွားရအောင်လာလေကွယ်လို့ပြောပြီးအင်ကိုခေါ်သွားလေရွာမှာတောင်ကုန်းမြစ်ပေါ်မှာတည်ထားပြီးအဝေးကိုလမ်းကျရင်တတော်တွေစိုက်ခင်းတွေဖုံးလွှမ်းနေတယ်တောင်ညိုတောင်တန်းတွေကိုညူကိုငွေကြမှာဟိုးတဝါလမ်းမြင်ရတယ်အိမ်ထဲမှာရှိနေမိသားစုတွေကဧည့်သည်ပါလာတာမြင်တော့နေရာထိုင်ခင်းတွေပြည့်လုပ်ပေးကြတယ်ရွာလူကြီးတို့မှာမိသားစု၄ယောက်ရှိလေဥကန်ရှန်နဲ့မိမဖြစ်သူထော်လန်းချန်တမီးကော့မိုင်နဲ့ဒါဖြစ်သူခိုရှန်တို့ဖြစ်ကြတယ်။တမီးဖြစ်သူက16နှစ်ရှိပြီးဒါဖြစ်သူက16နှစ်ပဲရှိသေးတယ်။အိမ်ပေါ်ရောက်တဲ့အခါမှာစံပေါ်ကအကျိုးချောင်းပြောပြတယ်။ဒီကဆရာကြီးတွေကစင်းမြစ်ဆွေဥတွေရှိုင်းနဲ့တို့ရောက်မှာယောဂဖြစ်တဲ့သူရှင်စိတ်ကုပေကိုဝင်လာကြတာစလိုက်။သူတို့အတွက်နေရာထိုင်ခင်းစီစဉ်ပေးပြီးအစာအတော့ပါတာဝန်ယူပေးပါ။စံပေါ်စကားကြတော့ဥကန်ရှန်မှာဝမ်းသာသွားပုံရတယ်ခမရနဲ့ဆရာလားဟုတ်ပါတယ်ဆရာကြီးသူရိစာအလိုက်တင်ပြန်ပြောလိုက်တယ်ဟန်ကြတာပေါ့ဒီမှာရှိတဲ့နဲ့ဆရာနဲ့တူတိတ်ပြီးနိုင်နေတဲ့ပုံမပေါ်ဘူးရွာမှာနေမကောင်းတဲ့လူတွေကိုပဲမျက်မျက်ကူပေးပါဆရာစားဖို့တောက်ဖို့ဘာမှမပူပါနဲ့ကျုပ်အားလုံးစီစဉ်ပေးပါမယ်တမီးရေအဲ့တဲ့ရညစာစားဖို့စီစဉ်ပေးပါကွယ်လို့လှမ်းပြောလိုက်ရာမိမနဲ့တမီးတို့မှာနေမောင်တို့တွေစားတော့ဖို့အတွက်ချက်ပြုတ်စီစဉ်ပေးကြတယ်။ညာဘက်ရောက်တဲ့အခါမှာလက်ဖက်ရည်ချန်တောင်းရင်စကားပြောဖြစ်ကြတယ်။ဒါထက်ဥကန်ရှန်တို့ရွာရဲ့နတ်စင်တိုင်းကဘယ်နေရာမှာရှိရလဲ။ဟိုးတောင်ကုန်းဘော်ကချင်းတင်ဆိုင်နာမှာရှိပါတယ်။တည်သွားတဲ့သူတွေကိုမြုံနှမ်းပြီးတခါတည်းဆူတောင်းလို့ရအောင်အဲ့ဒီမှာပဲထားပေးတယ်။ဒါမှတည်သွားတဲ့ဝိညာဉ်တွေကိုနတ်တွေကစောက်ရှောက်ပေးလို့ရမှာပေါ့။ဒါထက်ဆရာဒီရွာမှာဘယ်လောက်ကြကြာနေမှာလဲ။ကျုပ်လိုချင်တဲ့ဆေးမြင့်ရံပြန်ပါပေါ့ဒါပေမဲ့ရွာလူတွေရောဂါတွေတော့ပြန်အောင်ကုပေးခင်ပါပါတော်ရဲသွားရင်တော့တတိဝရိယနဲ့သွားပါတော်ရဲမှာထူးဆန်းတဲ့နှက်ရည်ကန်တစ်ခုရှိတယ်အဲ့နှက်ရည်ကန်ကနေရာလဲခဏခဏရွှေ့တယ်လူတွေဆင်းမြင်လဲတခါတည်းသေးရပဲနောက်ပြီးတင်းဆိုင်ဘက်ကလည်းမီးလုံးပြီးတက်လာတွေ့ရတယ်စုံတောက်စားရလားနှက်တွေပဲတကိုးပြလာတော့မသိပါဘူးအဲ့ဒီရေကန်ရှိတဲ့နေရာကိုဥကန်ရှန်သိလားကျုပ်ကတော့ကောင်းကောင်းမသိဘူးကျုပ်သားတော့တခါတွေ့ဘူးတယ်ကိစ္စမရှိပါဘူးလေစုံနေတဲ့တွေကိုနိုင်အောင်လုပ်နိုင်ပါတယ်နောက်တနေ့မနဲ့လင်းသာရွာရဲကနေမကောင်းဖြစ်တဲ့သူတွေကိုကျုပ်စီခေါ်လာပေးပါရောဂါကုပေးပါမယ်နောက်တနေ့မနဲ့ပိုင်းပါပဲရွာလူကြီးရဲ့စော်အော်ပြီးမှုကြောင့်ရွာထဲမှာနေထိုင်မကောင်းဖြစ်နေသူတွေရောဂါသိမ်းနေသူတွေရှောက်လာတယ်နေမောင်နဲ့အောင်မင်းအောင်တို့ကဆရာကြီးနဲ့တူဝိုင်းကုပေးရပြီးစံပေါ်ကအနားနေပြီးစကက်ပြန်လုပ်ပေးရတယ်ရှောက်လာတဲ့ယောဂဝေဒနာတွေကိုစစ်ဆေးကြည့်တဲ့အခါမှာတောတောင်တွေမှာဖြစ်လေရှိတဲ့ငှက်ဖြားယောဂါဝမ်ပြက်ဝမ်လျှော်ယောဂါတွေကိုတွေ့ရပြီးတခြားတာမန်ယောဂါဖြစ်သူတွေလည်းပါလာလေတယ်။က
ချင်းရွာမှာရှိနေရွာသူရွာသားအလုံးမှာစုံနဲ့ယုံကြည်မှုတွေရှိတာကြောင့်တာမန်စီးပြီးရင်တောက်မှာမဟုတ်လက်ခံမှာမဟုတ်ဒါကြောင့်လူနာတယောက်ယောက်လာရင်ကတော်ဝဲမှာမိထုံးပြီးသက်ဆိုင်ရာစုံနဲ့တွေကိုခေါ်ယူပင့်ဖိတ်တဲ့အောင်ပြုလုပ်ပြီးမှယုံကြည်လာအောင်ပညာစွမ်းတွေတရသေးတယ်သူတို့ယုံကြည်သွားတော့မှယောဂအခြေအနေကိုစမ်းကြည့်ရတယ်ဝမ်ယောဂငပြားယောဂရိုးယောဂမှန်တည်တော့မှသက်ဆိုင်ရာစီးပြီးဓာတ်ပညာနဲ့ကုသပေးရတယ်ယောဂကုသပေးရာပျောက်ကင်းတာကြောင့်ဆေးဘူးအဖြစ်လာရောက်ပေးကြတဲ့ကြက်ဘဲဝက်စိတ်ကျွဲနွားစတာတွေကိုလည်းရှာလေရရှာလာသည်မှတရိစံတွေကိုရွာလူကြီးဥကန့်ရှန်စီမှာပဲအနံထားရလေတယ်။နောက်ပိုင်းတဖြည်းဖြည်းများလာပြီးခြံမဆန့်တော့တဲ့အခါမှာနောက်ထပ်ခြံကြိတ်တစ်ခုဆောက်လုပ်ပြီးတူလောင်ထားလေတယ်။အမဲလိုက်သူငါးရှာသူတွေကလည်းသူတို့ရှာဖွေတဲ့အမဲသားငါးတွေကိုဥဥပြပြလာပေးကြရာဟင်းစအတွက်မပူရအောင်မကအရှံပဲဖြစ်နေလေရဥကန့်ရှန်တို့မိသားစုမှာတပြုံးပြုံးဖြစ်နေကြတယ်။ဒါပြင်ရှောက်လာတာအတန်ကြာတာကြောင့်တယောက်နဲ့တယောက်မှလည်းခင်မင်ရင်းနှီးသွားလေတယ်။နေမောင်တို့ထိုရွာရောက်ပြီးတပတ်ခန့်ကြာတဲ့အထိလူနာအတော်များကိုကုသပေးရာပျောက်ကင်းမှုရှိရာကြောင့်ရှစ်ပူစော်ပဲမလုပ်တော့ဘဲရှစ်ပူစော်အတွက်ထားတဲ့ကျွေးနွားတွေကိုဆရာကြီးသူတွေစာကိုစေကုသပေးရတဲ့အတွက်လာရောက်ပေးကြလေတယ်။တနေ့ရောညနေစောင်းအချိန်မှာတော်ရရပြန်လာတဲ့ခူရှန်ကအလန့်တကြားပြောလေတယ်။အဖေကျုပ်ဒီနေ့အဖော်ရီနဲ့တင်းချိုင်ပဲရောက်တော့ထူးဆန်းတာတွေ့ခဲ့ရတယ်။တင်းချိုင်ထဲမှာမီးလုံးတွေပြန့်တက်နေတာမြင်ခဲ့ရတယ်။အဖေတို့ရင်းမပူဆိုတာကြာတော့နှက်တွေစိတ်ဆိုးနေတာဖြစ်မယ်။တော်ကြအဲ့ဒီမီးလုံးတွေရွာထဲဝင်လာရင်ခတ်မယ်ဗျ။ဒါကြောင့်ရွာထဲမှာပဲနှက်ပူဆော်ပဲကျင်ပါဖို့စီစဉ်လေတော့တယ်။ဆရာကြီးသူရင်းစားတို့မှလည်းရှိုးရတလေးမို့ပြောခွင့်မသာတော့ဘူး။နှက်ပူဆော်ပဲအတွက်နွားတကောင်ဝတ်တကောင်တက်ပြီးသွေးနဲ့ရစ်တိုင်မှာပူစော်ပြီးအမဲသားဟင်းဝတ်သားဟင်းတို့တော့ရွာလူကြီးအင်ရှိကွက်လက်မှာပဲချက်ပြုတ်ကြလေတယ်။ထမင်းချမဲသူတွေမှာ၄-၅ယောက်ရှိပြီးခေါင်းဆောင်မှာအသားမဲမဲဝဝနဲ့ချင်းအမျိုးသားတယောက်ဖြစ်လေတယ်။ညနေပိုင်းရောက်လာတော့အေးတကပူလာတယ်။ကျန်လူရအိပ်ပြီမဲ့ထမင်းချက်အဖွဲကတော့ဟင်းအိုးထမွေလိုက်အရက်တောက်လိုက်မြေပေါ်လှဲအိပ်လိုက်နဲ့ဟန်ကြနေတယ်။အဲ့လိုရှိနေစမှာခေါင်းဆောင်လုပ်တဲ့လူဝအိမ်မှာအပေါ်အင်ကြီးရောမဝစ်ပဲချွေတလုံးလုံးရှိနေရဲ့သူကအရက်လေးမူးစပြုတ်လာတာကြောင့်မြေပေါ်မှာလှဲအိမ်နေရဲ့ညနေပိုင်းရောက်တော့အိမ်မထဲမှာတော်ရရထွက်လာတဲ့သစီတရေတွေကသူ့ကိုယ်ပေါ်တက်ဖိပြီးလဲပင်တက်ညစ်နေအောင်တွေ့ရကြောင့်အလန့်တကြားကြုံထားတော့လုံးဝလှုပ်မရတော့ဘူးဘေးရလူတွေကြောင့်အော်ပြောတော့လဲအတန်ထွက်ဖို့မဆိုတာနဲ့ပတ်ဆက်တောင်ဟမရတော့ဘူးအိမ်လုံးနဲ့ဝူးဝါးဝါဖြစ်နေစမှာဘေးရသူတွေနိုးလာတယ်ကြည့်လိုက်တော့မကောင်းဆိုးဝါးတကောင်ကောင်တက်စီထားတယ်လို့မြင်ရကြောင့်ဘယ်လိုလုပ်ရမှမသိတော့ဘူး။ထို့နောက်တယောက်ကနေတယောက်လိုက်နှိုးရင်အိမ်ပေါ်မှာအိပ်ပျော်နေသူတွေလန့်နှိုးလာတယ်။ထုံးဆိုင်ဆိုသူမှရှောက်သွားရည်နဲ့ကြိုက်ပြီးမျက်လုံးတွေလန့်ထွက်နေပြီးတတိလင့်နေပြီ။ဆရာကြီးသူရိစာကိုတွားပြောလိုက်ရဲ့။ဆရာကြီးသူရိစာလည်းအိယာထပြီးအိမ်အောက်ကိုဆင်းလာတယ်။မြေပေါ်မှာတတိမိနေတဲ့ထုံးဆိုင်ကိုနင်းသူဟာနင်းနှိပ်သူဟာနှိပ်ပေးနေကြတယ်။စီအိုက်သူရိစာအခြေအနေကိုကြည့်တယ်။အရက်တောက်ပိမီးပုံနာမှာအလုလုတော့ချွေထွက်လွန်နေပြီးမှမြေပေါ်မှာအင်းကြီးမဝစ်ပဲလွှဲအိတ်လိုက်တော့အအေးပတ်ပြီးလေဖြန်းသွားတာဖြစ်ကြောင်းရှိမိလိုက်လေတယ်။ဒီတိုင်းဆက်တိုင်းနှလုံးသွေးရက်တော့မယ်။အပြင်မှာအလုလုရင်အပမိသွားတာပဲ။သူ့အပြင်မှာထားလို့မဖြစ်တော့ဟိုအိမ်အောက်ဖက်ကိုမာရွှေကဲလို့ပြောတာကြောင့်၃-၄ယောက်ကဝိုင်းမာပြီးအိမ်အောက်ကိုတွင်းလာတယ်။တဖြည်းဖြည်းတကောင်ရဲ့အချင်းကိုရောက်လာပြီးဥကန်ရှန်အပါဝင်အပြင်ဘက်ကအခြေအနေစောင့်နေသူတွေကရှင်တမမရှိနေကြတယ်။တရေကိုနင်းထုတ်နေတာနိုင်မနိုင်မမလားလို့စိုးရိမ်နေကြတယ်။ည12နာရီထိုးတဲ့အခါမှာထုံးဆိုင်မှာတဖြည်းဖြည်းကိုငွေတွေပြန်နှွေးလာပြီးချွေးတွေပြန်ဆူလာတယ်။အတန်ကြာတော့မျက်လုံးပွင့်လာပြီးငေါက်ခနဲထထိုင်လာရာမလန်းမကန့်ကြည့်နေသူတွေမှာဟာကနေဖြစ်သွားပြီးကြောက်လန့်ပြီးနောက်ကူဆုပ်သွားတယ်။သူတို့အထင်မှာထုံးဆိုင်တည်ပြီးတဲ့နောက်ဖုတ်ဝင်လာပြီးထထိုင်လာတာဖြစ်တယ်လို့ထင်တာကြောင့်ပဲနောက်တော့မှဆရာကြီးသူရိစာထုံးဆောင်အင်ကြီးအထုတတဲဝစ်ပေးပြီးအပြင်ခေါ်ထုတ်လာတော့မှအံအောဝမ်းတာမှုဖြစ်ပြီးတယောကအတော့နိုင်နေဆရာပဲလို့မှတ်ချက်ပေးကြလေတယ်တနေ့နီမောင်ရှိရာကိုခိုရှံရောက်လာပြီးအကိုငါတို့နဲ့လိုက်ခဲ့ပါလားဟိုဘက်မှာရေတကုံကြီးရှိတယ်အဲ့ဒီအောက်ဘက်မှာထုံးအိုင်လေးရှိတယ်အဲ့ထုံးအိုင်ထဲမှာငါးတွေအများကြီးရှိတယ်ငါသွားဖမ်းမလို့ဘသူတွေနဲ့သွားကြမှာလဲအမတို့နဲ့သွားမှာအမအကိုလိုက်ခဲ့ဖို့အဖော်ခေါ်ခိုင်းလိုက်တယ်လိုက်ခဲ့ပါလားဟ
ိုရောက်တော့ချောင်းနဲ့ဆင်းဖမ်းရမှာလားလှေတွေလည်းရှိပါတယ်အကိုကြီးမချိုးချင်လှေနဲ့လိုက်ဖမ်းပေါ့ရွာရဲအပြူလည်းလိုက်မှာဆိုတော့ပျော်စရာကြီးရယ်အေးလိုက်ခဲ့မယ်ရှေတကွန်ရှိရမှာရွာနဲ့မဝေးလာပဲတနားရီရှောက်ရုံနဲ့ရှောက်သွားနိုင်တယ်ကန်ဆက်ရောက်တော့ရှေရဲမှာတော့လကောင်းရှေဆက်မှာတော့လကောင်းရှေချိုးရင်းငါဖမ်းနေရဲ့ချင်းအပြူမလေးတွေတွေ့ရတယ်ထို့အချိန်မှာအဝတ်အစားဆိုလို့တိတ်မရှိရကြောင့်ရှေဆိုနဲ့အလှပတွေတော့အတိုင်းသားမြင်နေရတော့နှီးမောက်မှာရှေးဆက်ရမလားနောက်ပြန်လှည့်ရမလားနဲ့မျက်နှာမထားတဲ့အောင်ဖြစ်သွားလေ။နေမောင်ကတော့မျက်နှာမထားတဲ့အောင်ဖြစ်သွားပဲမယ်။သူတို့ကတော့တစက်ကလေးမှခရူးမဆိုင်ပဲ။ရီရီမော့မော့နဲ့အော်ဟစ်ပြီးအောင်နှုတ်ဆက်လိုက်သေးတယ်။လာလေကိုဘာဖြစ်နေရလဲ။ဟိုးဟိုးငါတော့လူဖြစ်ပါမလား။ဘာလို့မဖြစ်ရမှာလဲ။ဟိုမှာတယောက်တည်းငါဖမ်းနေရ။ငါပိုးနေကောင်းပါလေလီ။သူ့စီကိုတွားလိုက်အောင်မယ်လို့ပြောပြီးခိုရှမ်းဝမ်းတာအာရမူရနဲ့ရှေးတဲကိုဆင်းသွားလေ။ထို့အချိန်မှာလှေတစင်းကနီမောင်ရက်နေတဲ့ကန်ဆက်ကိုထိုးကတ်လာတယ်။လှေပေါ်မှာကော့မိုင်တယောက်တည်းပါလာတယ်။လှေပေါ်တက်လေအကိုဟိုဘက်မှာငါးသွားဖမ်းရအောင်လို့ခေါ်လာကြ။နီမောင်လှေပေါ်ကိုတက်လိုက်တယ်။လှေကတဖြည်းဖြည်းလူစုရည်နဲ့ဝေရအောင်ရှောက်လာတယ်။ထိုနေရာမှာကြောက်ဆောင်ကြီးတွေကမဆောက်လာပဲတရိပ်ဝါးရည်တွေကအုံမုန်းနေတယ်။ကော့မိုင်ကလှေလော်ပေးပြီးနီမောင်ကမင်းယုံကမင်းငါးထိုးတယ်။ရှေးစည်းလည်းမကျန်းရှေးရလည်းတိတ်မတတ်တာကြောင့်ငါးရီကိုအတော်များများရအောင်ယူနိုင်တယ်။ငါအတန်တင်ရတဲ့အခါမှာကော့မာယာလှေကိုကန်းဆက်မှထိုးရက်လိုက်ပြီးလှေဝမ်းအလေကိုလာတာကြောင့်နီမောင်ကလည်းရက်လိုက်ပြီးလှေဝမ်းအလေကိုရှောက်သွားလေတယ်။ဒီမှာခောင်ရင်နဲ့အသားကင်ပါလာတယ်။အစာပြေစားရအောင်အကိုပြီးမှရေချိုးတာပေါ့။နီမောင်ကတိတ်ဆိတ်နေတဲ့နေရာမှာကော့မာနဲ့နှစ်ယောက်တည်းနေရတာကြောင့်စိတ်လှုပ်ရှားနေတယ်။စားလေအကိုကော့မိုင်ကသူမယူလာတဲ့အသားကင်နဲ့ခောင်ရည်ဥပ္ပေရာကြောင့်ခောင်ရည်တစ်ကြိုက်တောက်လိုက်လေ။ကော့မိုင်ကလည်းတောက်တယ်။ထို့နောက်အသားကင်စားရင်လည်းစကားပြောဖြစ်ကြတယ်။အကိုတို့ကဘယ်ရွာလာလဲ။အကိုကပန်းတန်ရွာမှာရွှေရှာနေရပါ။ဆရာကြီးခေါ်လာနဲ့လိုက်လာတာပါ။အကိုကမိသားစုရှိလား။မရှိပါဘူး။အကိုကလူလူတယောက်ပါ။ကော့မိုင်မှာချစ်သူတွေပါရှိလား။ဟင်မရှိပါဘူးအကိုအရွယ်ဒီသဘောကျတဲ့သူမတွေ့သေးလို့လားဒီလိုဆိုရင်အကိုကကော့မာချစ်စကားပြောရောလက်ခံပါလားအကိုကကျမကိုတကယ်မေတ္တာရှိနေအောင်ဟုတ်ရဲ့လားတကယ်မေတ္တာရှိလို့ဖွင့်ပြောတာပေါ့ကိုကဒီရွာကိုဆက်ရောက်ကြတဲ့အခါကော့မာကိုစိတ်ဝင်စားနေတာတဖြည်းဖြည်းအနေကြလာတော့တန်ရုံးစင်ဖြစ်မိသွားတာအခုတော့တကယ်ကိုမေတ္တာရှိနေမိတာကိုပြောတာကိုရှုံးပါကွယ်မြစ်တာရှိရလို့ပြောတယ်။အကိုတို့ပြန်သွားရင်ကျမဘလို့နေခဲ့ရမှာလဲ။အော်ဒီတော့စိတ်မပူပါနဲ့ကော့မိုင်။အကိုမြစ်တာကိုလက်ခံမယ်ဆိုရင်ဒီရွာမပြောင်းခင်မှာရွာလူကြီးကိုဖွင့်ပြောပြီးအကိုတို့ပြန်ရင်တခါရဲခေါ်သွားပါမယ်။ကျမလည်းအကိုလိုပါပဲ။အကိုတို့စားရောက်ကြတဲ့အခါအကိုပေါ်မှာစိတ်ဝင်စားနေမိတာ။အဲ့ဒါကိုအကိုမရိပ်မိဘူးလား။ဝမ်းတာလိုက်တာကော့မိုင်ရဲ့။အခုမှပဲစိတ်အေးရတော့တယ်။ကော့မိုင်စီကအဖြေရပြီဆိုတော့တရားမပြန်ခင်မှာလူကြီးကိုဖွင့်ပြောပြီးလက်ထပ်ဖို့လုပ်ရမယ်။ဟင်ဟိုဒါထက်အကိုတို့မြန်မာလူမျိုးတွေရဲ့အယူအဆမှာဝါရင်းဆိုရင်မင်္ဂလာမဆောင်ကောင်းဆိုဝါရင်းမှာမင်္ဂလာဆောင်မြင်ကွဲတက်တယ်လို့ကြားဖို့ရတယ်။ဒီလိုဖြစ်လဲစိတ်ချရအောင်လူကြီးဆောင်ရတယ်စိတ်ဆက်ထားမယ်။ဝါကျွတ်တော်မှာမင်္ဂလာဆောင်မြင်ခေါ်သွားတော့မယ်။ချစ်သူနှစ်ယောက်တို့မှာတနေ့ကုန်စကားလက်ဆုံးပြောမကုန်အောင်ရှိနေပြီ။နေ့လည်ပဲလောက်မှာထုံးရီအိုင်နဲ့ဆင်းမီရေချိုးကြလိမ့်မယ်။ထိုနောက်မှာတော့လှေပေါ်ပြန်တက်ပြီးအဖော်ရီရှိရာကိုပြန်လာခဲ့ကြတယ်။နေမောင်တို့တွေချင်းရွာကိုရောက်ခဲ့ပြီးလာပိုင်းလောက်ရှိတဲ့အခါမှာရွာထဲမှာရှိတဲ့ရှောကဝေဒနာရှင်အတော်များများကိုကုသပေးရုံမကတဖြည်းဖြည်းတည်င်းပြန်လာတာကြောင့်တခြားရွာရောဂါတွေတော့ရှောက်လာပြီးလက်ခံကုသပေးရတာကြောင့်သူတို့ရဲ့လာရင်ယူရချက်ဖြစ်တဲ့ရှေဆုံးနဲ့မီးဆုံးရှာဖို့ကိစ္စတွေတော့မလုပ်နိုင်သေးပြီ။သူတို့ရောက်လာပြီနောက်ပိုင်းမှာချင်းရွာမှာရွှေရခင်ငယ်ရရှိနေတဲ့အယူအဆဆွဲတခုမှာပပျောက်တလောက်ဖြစ်သွားလေတယ်အခြားမဟုတ်ချင်းတင်ကြရှိနတ်စင်တိုင်းမှာကျွဲနွားတွေတပ်ဖြတ်ပြီးရစ်ပူစော်ရဲတလေပဲဖြစ်လေတယ်အရင်ကထို့အလုပ်ကိုတိုင်ကန်လုပ်ပေးနေရတဲ့နတ်စရာတွေရောအခုအလုပ်မရှိတော့တလောက်ဖြစ်နေတယ်သူတို့အတွက်စားပေါက်ပိတ်သွားတာကြောင့်မကျေနပ်ကြပဲအခုတော့ဘာမှမတတ်နိုင်တာကြောင့်ဒီအတိုင်းကြည့်နေရပါပဲစိတ်ထဲကတော့ဧည့်သည်တွေပြန်သွားမှသိရမယ်လို့တေးမှတ်ထားလေတယ်ဆရာကြီးကျွန်တော်တို့ပြန်သွားရင်ဒီဝါသူတွေဘယ်သူကဆေးကုပေးမှာလဲ
Nau siarai kuya no. Ajinya lu weh cuen wai tapi. Shibu so ma weh lu. Ni mawa mili ye. Haru pian doaro. Mea diwa ma cengke ma mho bu la. Mea yuwa lu jita mili ne. Shingen ni jara mok la. Haa siarai ya le. Aku ma la shem ni ba no re kwa. Minu niyao chini yo. Shemi ba re. Aku jenoru lain ke sao. Belu si sin jam le siarai. Di dada ma bu ba ne. Tiada luna mesyuarat dia mah, ngaruh tengah bayu tua me. Tiada luar lor, dorai usai pun semai tua saya me, lup jauh thaya me. Ayuh time me minau dia mah lor, tu ne dua kujang jene, sambau kau me, cintin jah siya tambo tak kejali he. Cintin jah siya ni mah, saya enau tangjo tu kupu mah siwi, tu doraya pon oni he. Tu ne dua mah, mibo ne matang cuci siwi, ti song tua tu ne pada depan siwi le, mibo ne bo mah tenha he. ชิบูโซเอเนียมาตั้งเจ้าบ่อชีเนี่ยนี่กองที่ดูว่ามาชีบีทุเนียมาเยสินานชีลีเลยเยสินได้ที่มาอุจจาระเนี่ยเจ้ากองที่คู่เดินหาลีเลยตั้งใจมาเราตัวนี้เนี่ยหนุ่ยไล่นี่เราเลยทุเนียดวายมาเอเยตัวมาขึ้นมาไหนเนี่ยเจ้าหน้าเรียนเลยเจ้าตัวเนี่ยนิวจ้าเกียบีเอเกลุมยาทุเดียวสู้เจ้าได้เสียงตะคุลงซาลาอยู่มียาสีลาบีทุเนียดวายกูไล่เลยจีชูใจนี่มาวะ เซนบอที่บ้านมาเยี่ยมส่งมีส่งเสียลูกจ้าบุล่ะจ้าเราจ้าบุเรกูนี่มาถ้าเป็นแม่จะนอนแล้วจะข้ามมาดูบุล่ะเป็นยามาชิมันเอามาติวเอ็งลูกพี่สาวไปทุนยาดไว้กูจีชูนี่เสมาเต็งจันสียาโตเรียทูจ้าเรตันจะชูจ้าลายาเลยเตช้าน้าสุนจิโยลูนี่ตันลูลูสีตันลูลูขณะจ้าเราป่าวเว้นจะดไว้ก็ติดการชูตันวิจ้าอย่าเจติดช่องติดการนิวจุยลายาเลย เก่าเทมันยังไม่เมื่อชาวเนี่ยลูกชาติหนุ่ยยืนอยู่แต่หนุ่ยชีดันลูลูแต่หนุ่ยจ้าเนี่ยตลอดจนเนี่ยแต่เนี่ยลูกชาตัวหลานเนี่ยไม่แม้แต่เดือนเดียวว่าตุยลายอะไรพยายามจะยาจารุยาตมยาอยู่สบายทุเนี่ยดวายกูชอบไปลีลาจีเลยแต่จ้าเอ็คมาเราชาวเลมุยจะพี่พี่ชอบปลาลายแต่จ้าเราเลี้ยงได้ตลอดเจ้าเล่นเต๋ออาลงใจอะไรปีอบยันเลยได้ตัวไปโตตะคุลงป้าแต่มาไม่ใจอะไรไป อาลงอ่ะสสวะอันใดจ้าเป็กูไม่ต้องมาแค่จีนี่อันใดจ้าเราตื่นหนุ่ยชูเพื่อเด็กแต่การตื่นชงนี่บอกนี่ชาวไร่จีเดียวใจอะไรเชิดอันอดอบีเนี่ยเสียงเด็กเอาไอ้จีเดียวใจเราสวาจ้าเนี่ยตัวเลี้ยวสโลมาเล่นเนี่ยสโลแซมบอสีมาปลาไร่ท่าเดลเป็นสีเลยขณะจ้าเราเอาไว้ไม่อยู่ข้ามมือชงไร่อภูยเดียวทว่าไร่อาลงอันอดอะไรเสียงตัวริซาร์เราอภูยอยู่ใกล้ขัดลูจีเลย อภูยาตัวนั้นมันเล่นมาแกนี่อายาวชาวลาจ้าเสียไอ้ตัวริซาชิวทว่าตัวเลยอภูยาเอาไว้ไม่อยู่อุกังบอกมาเพราะจ้าเมียนาวเตะกวยสามีอะไรนี่มาโนอาร์อ่ะเชนี่เป็นลูกพี่ลามเลยลูกเซ็งเวนซาจ้าสาวจีนี่อ่ะอ่ะใครแต่เชมาร์อ่ะป้าเวนเชมาร์เตะเซนี่อ่ะดีนี่อ่ะตั้งสายปกุมาเดลูกเสียไอ้ตัวริซาไม่ไรเดเฮาเดเบี้ยวจะชิลูลาละเจ้าดูเนวลาบี ถ้าลูกน่าอุศบีนี่อะไรมันจะน่าลูกลาตัดทิพย์อะน่าอุศดามเอาเบากูลงไหนน่าลูกปีนี่อะบ้าเจ้าตัวปลาล็อกกาตาริสุระลูเรียวมีผิวบีร์ซาเตาหยาระอากูขมยารูยาวหล่อมาซาอัตมาซาระอัตโตจามิที่มาชี้ปลาล็อกกาตาริอาลงอ่ะทอดทับเช่นเนี่ยขมยารูเว้นตะปูตะเกะเกะลงนี่จ้าลูมันเนต้าทายอะตั้มเป็นพิเศษจริงลูกดามโฮเดดเวตั้มเป็นมาเลยเจ้าตัวเล็กกิสาบีอันเนี่ยเปลี่ยนจามาบ้า ขมยารูบาลูจินลูลายสวัสดิ์เจ้าตีเลยขมยาตีเรื่อยๆจนรู้กุญย์ปีนั่นมาละที่รู้เราไม่ยาวเป้ยรู้ไม่ยาวไหมข้าร้ายรู้ยิบุสอบไว้เป้ยเจ้าตุสายตาอย่างแผ่นดีเป็นเนาะขมยารู้รู้เช่นเนี่ยชีสองเนี่ยมีสองเชียนเนี่ยเปียเป้ไหมก้ามีกูไปยาวเปียมียิบุสอบสี่เซนเป้ยไหมไอ้รู้สี่เซนเป้ยเจ้าตุบลูกุญย์ปีมาเลยยิบุสอบไว้เปียเนี่ย ลากวนี่ยามาเช่นเดียวกันยาวลากะตัวอังกุญย์ปีเมก้าวมาเวทุน่าเอาไว้ไม่ชงนายพูดเลยตัวเร็วเปลี่ยนเวด้วยไอ้ลูกเวด้วยรอมาเชิดแต่ไม่ใจอะไรไปใช่เอร่าพาเลยเมนูชิมาเวตัวเปลี่ยนแต่ไม่ใจอะไรพูดละเช่นเดียวกันไอ้จีเกตียาพิมาบ่ท้าพี่ตัวเปลี่ยนแต่ยาวลูกปีอะมาละลูกปีอะมาบ่ นั่นน่ะก็มาเลซ่าเนี่ยสุดสกัดได้ปลาล็อกกาตาอยู่เลยมาเลซ่าเก่าคดีเบบีเป็ดหายได้ลูกเบียร์
ထို့နောက်ချင်းတင်းတိုင်းရှိရာနေရှောက်ပြန်လာတယ်။ချင်းရွာကိုရောက်ကြပြီ။ဆရာရဲ့သူတွေဆာမှာရှစ်ပူစောက်ပဲလုပ်ဖို့ကိစ္စကိုအကြံထုတ်နေလေတယ်။အဲ့လိုစဉ်းစားနေစမှာတနေ့တော့အသေးအံဖြစ်နေခလေးတယောက်လျှောက်လာလေ။ခလေးမှာတက်နေရာကြာနေရာကြောင့်အသားရောင်ပြားစားပြူနေပြီ။ဘာဖြစ်တာလဲ?မသိပါဘူးဆရာရဲ့။တင်များတိပြီလားမသိပါဘူး။နတ်ဆရာနဲ့ကုနေတာမရတော့မှတီးခေါ်လာတာ။ကဲနိုင်ကဲပေးပါအ
တွေလူပေးထားတာကြောင့်မူလအသားအူတော်မမြင်ရပဲမဲညင်နေတယ်။ညီမကထိုဆေးတွေကိုစင်ကြယ်သောအဝတ်အစားနဲ့သူ့ပပုတ်တက်ပေးနေရတယ်။ထိုနောက်ဆရာကြီးသူတွေကသူကုသနေကြနေတိုင်းကုသပေးလျာခလေးရောဂါတက်တာသွားတာကြောင့်တရွာလုံးကတန်တော်ဖြစ်ကြလေတယ်။အားလုံးကသေပြီလို့ယူဆတိုင်းခလေးအသက်ကိုရှင်အောင်ကုပေးနိုင်တာကြောင့်ဆရာကြီးသူတွေဆောင်တကယ်နဲ့ဆရာလို့မှတ်ချက်ချပြီးအထင်ကြီးကြလေတယ်။ခလေးရဲ့မိဘတွေကလည်းအသက်ဖို့အတွက်သူတို့ရှာဖွေထားတဲ့ရွှေတုံးတွေနဲ့နွားတကောင်ပေးပါမယ်လို့ကတိပေးကြလေတယ်။ထို့အချင်းတွေဟာဆရာကြီးသူတွေစားတော့အခွင့်ကောင်းပဲဖြစ်လေတယ်။ဒါကြောင့်အားလုံးကြောင်ပြောလိုက်တယ်။အမှန်တော့ဒီခလေးရောကအချားမဟုတ်ပါဘူး။ရှိုးရနဲ့တွေဖန်းစားလို့ပါ။အခုတော့သူတို့တောင်းမှန်လိုက်လို့ကျိန်က်သွားပါပြီ။ဒါကြောင့်ခလေးရဲ့လက်ပြောင်ပြန်လှုပ်ပေးတာပါ။ဒါပေမဲ့သူတို့ကျိန်က်အောင်ပူစော်ပွဲတော့လုပ်ပေးရမယ်။သူစကားကြောင့်အားလုံးမှာလှုပ်လှုပ်ရွရွဖြစ်သွားတယ်။တချို့လည်းဝမ်းသာသွားတယ်။ဒီကိစ္စတော့ဒီမှာရှိတဲ့နတ်ဆရာပဲလုပ်ပေးရမှာပါ။ကဲနတ်ဆရာဒီလိုလာပါအောင်လူအုပ်နဲ့အတူပါလာတဲ့နတ်ဆရာအလွန်ယူကျိုးတဲ့အမူအရာနဲ့ဆရာကြီးအရှိကိုတိုးလာတယ်။အခုခလေးမိဘတွေပေးတဲ့နွားကိုယူသွားပြီးထုံးစံတိုင်းရှစ်ပူစော်ပွဲလုပ်ပေးလိုက်ပါ။ဆရာကြီးခိုင်အားလုံးတောင်းဝန်ယူပြီးလုပ်ပေးပါမယ်။ထို့နောက်ရှစ်ပူစော်တဲ့အချိန်ကိုပြောပြီးအားလုံးဝမ်းမြောက်ပျော်ရွှင်စွာပြန်သွားလေတယ်။အားလုံးပြန်သွားပြီးအေးအေးဆေးနားကြတဲ့အခါမှာအောင်မင်းအောင်အောင်ပြောတယ်။ဆရာကြီးအခုလိုစီစဉ်တာတဲလဲအကြံပိုင်ပါလား။ရွာသူရွာသားတွေလာလဲစိတ်ကြိမ်နေစေ။ခတိပေးတဲ့အတိုင်းရှစ်ပူစော်ပဲလဲတခါတည်းလုပ်စေ။ပြောရရင်တော့မြောင်မြင်းနဲ့မြောက်ပြန်ချီလိုက်သလိုပါပဲလား။ဒီလိုပေါ့လေ။တခါတလေတော့လဲအရက်တလေဆိုတာပြစ်ပယ်လို့မရကောင်းပေါ့။ဒီလိုလိုက်တော့ရွာသူရွာသားတွေလဲစိတ်ကြိမ်နေကိုအတွက်လည်းအကျိုးရှိပေးတာပေါ့ဒါထက်ဆရာကြီးကုပေးနေတဲ့စေပညာတဲလည်းအစွမ်းထက်ပါလားဘလို့ပညာမျိုးလဲဆရာကြီးနည်းနည်းလောက်ရှင်းပြပါဦးကုထုံးကတော့ဓာတ်ပညာကုထုံးပါပဲဒါပေမဲ့ဓာတ်ပညာဆိုတာတော့တစ်ခုနဲ့တစ်ခုမတူဘူးပေါ့အချင်းချုပ်လိုက်ရင်တော့လောကကြီးကိုအုပ်ဆိုးနေတာအပူနဲ့အေးနှစ်ပါးပဲရှိတယ်ဒီနှစ်ပါးကိုတီးဖို့နဲ့နိုင်ဖို့ပဲလိုတယ်တခြားမကြည့်နဲ့မီးရှိတော့ရေရှိတယ်အပူနဲ့အေးပဲရှည်များရဲ့မီးတည်မီးများတော့ရေခန်းတယ်ရှည်များရေနိုင်မီးများမီးနိုင်ပေါ့အပူအအေးဆိုရမှာလဲအပူများရဲ့အပူနိုင်အအေးများအအေးနိုင်ပေါ့လောကနေရာမှာတရားဟုတ်ဆန့်ကျင်မဲ့နှခုထွန်တွဲပေးတယ်ဘာလို့ဒီလိုတွဲပေးရသလဲဆိုတော့တခုတည်းရှိုံနဲ့ဘာမှအသုံးချလို့မှမရတာဆက်ပစ္စည်းတစ်ခုမှာတည်းမီးကြီးရှိလို့မလဲတလို့ရေကြီးရှင်လည်းရမှာမဟုတ်ဘူးဒါကြောင့်အပူအအေးကိုတွဲပေးထားတာပေါ့အနောက်ဖက်ရှိတောင်တန်းကြီးပေါ်မှာစီးဆာရောင်တွေတောက်ပနေတယ်။ထို့အချိန်မှာချင်းတင်းကြတဲ့မနီမဝေးရှိရစ်စင်နိုင်နာမှာနတ်ဆရာနဲ့တကွာရွာသူရွာသားတွေရောက်နေကြတယ်။တချို့လက်ထဲမှာမီးတုပ်မီးတံတွေပါတာကြောင့်ပအဝင်းစစ်တဝိုင်းအလင်းရောင်တွေရနေတယ်။မလန်းမကန့်မှာတော့ဆရာကြီးသူရိစာနေမှာအောင်မင်းအောင်နဲ့စံပေါ်တို့ရှိနေတယ်။သူကတော့ရစ်ပူဆောင်မဲ့နေရာမသွားပဲမလန်းမကန့်ရှိတစ်ပင်အောင်မှာရှက်ကြည့်နေတယ်။အတန်ကြောင့်နတ်ဆရာရစ်ပူဆောင်မဲ့နွားကိုရစ်စင်နိုင်တာကိုဆွဲယူလာတယ်။ရွာလူကြီးနဲ့ရွာသူရွာသားတွေကလည်းရစ်စင်နိုင်ကိုအယူအသေးပေးပြီးဆူတောင်းမှုပြုနေကြတယ်။နတ်ဆရာလက်ထဲမှာကင်ထားတဲ့ဓာတ်မှာမီးရောင်ကြောင့်အယောင်တလက်လက်ထွက်နေတယ်။ဆူတောင်းနေစဉ်မှာပအဝင်းစဉ်မှာအမောင်ရစ်တွေကဖုံးလွှမ်းလာတယ်။ထို့အမောင်ရစ်တွေထဲမှာတနည်းအားတနည်းအားသွာလာနေတဲ့မမဲ့တဲ့တံတွေကိုဝိုးတစ်ပါးလှမ်းမြင်ရတယ်။ဆရာကြီးဟိုရစ်ပူဆောင်မဲ့ပအဝင်းစဉ်မှာမမဲ့တဲ့တံတွေတွေ့နေရတယ်။မကောင်းဆိုးပါကြီးထင်တယ်။ဒီတင်ဆိုင်ပါဝင်ခြင်းမှာရှိနေဝိညာဉ်တွေဖြစ်မှာပေါ့သူတို့လည်းမစားမတောက်ရတာကြတော့အခုလိုစားတောက်ရမှာပျော်နေရဖြစ်မှာပေါ့အဲ့လိုပျော်နေစင်မှာပဲရစ်ပူစော်ရဲ့နေရာဘက်ကဟေးကနေအော်တန်ကြားလိုက်ရတယ်နွားကိုတက်လိုက်ပြီလို့တွေးလိုက်မိတယ်အတန်ကြတော့မီတုပ်မီတံတွေကင်ပြီးအော်ဟစ်ခုံပေါက်နေတယ်ညာဦးပိုင်းအချင်းရောက်တော့ရစ်ပူစော်တာပြီးသွားတာကြောင့်ရွာသူရွာသားတွေပြန်လေပြီရွာလူကြီးနဲ့နတ်ဆရာသူတို့ရှိရာကိုရောက်လာတယ်ခင်ဗျားတို့ပဲပြန်နေပါကျုပ်တို့ဒီမှာရှိတဲ့ဝိညာဉ်တွေနဲ့တွေ့ရအောင်ပါဆိုတော့နေခဲ့အောင်မယ်လို့ပြောလိုက်ရတန်တော်နဲ့ပြန်သွားလေတယ်
သူတို့အားလုံးရှင်သွားတော့မှပါဝင်ခြင်းတစ်ခုလုံးတိတ်ဆိတ်သွားလေတယ်။ထို့အခါမှရစ်ပူစော်ရဲ့နေရာကိုလာခဲ့ကြတယ်။စံပေါ်ကအသင်းယူလာတဲ့မီးတန်တတားကိုထွန်းလိုက်တယ်။ရစ်ပူစော်ထားတဲ့နေရာတဝိုက်မှာတော့သွေးညီနှံ့တွေကလှိုင်းနေသလိုသွေးဆက်သွေးကွက်တွေကလည်းပါဝင်ခြင်းရှိမြေပြင်နဲ့ကြောက်တုံးတွေပေါ်မှာဆုံးပေနေတယ်။လေပင်ကပိုင်းဖြတ်ထားတဲ့နွားဦးကောင်းပြက်ကြီးကိုတော့ရစ်စင်တိုင်းကကြောက်ပြားပေါ်မှာတင်ထားတယ်။အဲ့ဒီအချိန်မှာရစ်စင်တိုင်းနောက်ကအတန်တန်ထွက်လာတယ်။ကျုပ်ရောက်နေပါပြီ။တန်အတော်ကြည့်လိုက်တော့ဟိုနေ့ကအဖိုးကြီးပဲဖြစ်လေတယ်။အခုလိုရစ်ပူစော်ပဲလုပ်ပေးတာကျေးဇူးတင်ပါတယ်။ရှားပါတယ်။တအူးနဲ့တအူးလို့ရရှင်အကူညီပေးရမှာပေါ့။မိတ်ဆွေတို့လိုချင်တဲ့မီးဆုံးကတည်တင်းဆိုင်မှာပဲရှိပါတယ်။ तू ကလားပြေနေညလားကွယ်နေညတွေမှာတောက်စားလေးရှိတယ်။ तू တောက်စားတဲ့အချိန်ကိုစောင့်မင်းရအောင်ယူနိုင်ပါတယ်။ရှည်ဆုံးကတော့ဒီကနေအနောက်ဆူဆူဆင်းသွားရင်အရင်ကချင်းတင်ဆိုင်ဟောင်းတစ်ခုရှိတယ်။အဲ့ဒီမှာရှိပါတယ်။သို့တော့တခုတော့တတိပီလိုက်မယ်။ရှည်ဆုံးရဲ့လှုပ်ဝက်ချက်ကိုမသိရင်အန်ဒီရဲ့အလွန်များတယ်။လှုပ်ဝက်ချက်ကိုသိပါသလား။ကြော့အနေနဲ့သိပေမဲ့ပြောခွင့်မရှိပါဘူး။သိခန့်မှာမိတ်ဆွေ။ကောင်းပါပြီ။အခုလိုပြပြပေးတာကျေးဇူးတင်ပါတယ်။နောက်ကိုလည်းရွာရဲ့ထုံတန်းအစဉ်လာမပြတ်ရစ်ပူစော်ပဲကျင်းပဖို့ပြောလိုက်ပါမယ်။ဒီစကားကြတာဝမ်းသာလာပါတယ်။မိတ်ဆွေတို့တွေကျုပ်ပိုင်တဲ့နယ်မြေမှာရှိနေသမျှအနောက်အရှက်တွေမတွေ့အောင်တားဆီးပေးပါမယ်။ထို့နောက်အဖိုးကြီးကအမောင်နဲ့ကိုပြန်လဲဝင်သွားလေတယ်။မီးဆုံးကိုရေဆုံးနဲ့ဖမ်းရမှာဆိုတော့ရေဆုံးရှိတဲ့နေရာအရင်သွားကြတာပေါ့လို့ပြောပြီးဆင်းတင်ဆိုင်ရတယ်အနောက်ဖက်ဆူဆူဆင်းလာတယ်။လောက်ွယ်နေညာဖြစ်တာလကောက်တောရိပ်တွေကဖုံးလွှမ်းနေတာတခြားကြောင့်ပအဝင်းချစ်တခုလောအမောင်တို့တွေဖုံးလွှမ်းနေတယ်။တနေရရောက်တော့ရှေ့ကိုဆက်သွားလို့မရ၆ကမ်းမတစ်ခုခံနေတယ်၆ကမ်းမကန်ဆက်တဝိုင်းလိုက်ကြည့်တဲ့အခါမှာတောင်နေရတစ်ခုပတ်သွားတဲ့လမ်းကိုတွေ့ရကြောင်းထိုလမ်းကသွားလျာကြောက်တောင်ကြီးလွန်သွားတဲ့အခါကြောက်ထဲကိုထိုးထွက်နေတဲ့တောင်နှမောင်းတစ်ခုတွေ့ရတယ်ထိုတောင်နှမောင်းမှာလူတစ်ယောက်သွားတာရုံရှိပြီးတစ်ဖက်ကထိုးထွက်လာတဲ့တောင်နှမောင်းနဲ့အပြားချင်းထိနေတယ်ထိုနေရာမှာကြောက်တောင်ကြီးခံနေရကြောင်းတော်ရုံလမ်းမမြင်နိုင်အမောင်တို့ကလည်းဖုံးထားတာကြောင့်ရှုပ်တည့်ရမမြင်ရပဲမီးတုပ်ကအလင်းရောင်အသုံးပြုပြီးတယောက်ပြီးတယောက်တစ်ဖက်ကန်ကိုကူးရတယ်တစ်ဖက်ကန်ကိုရောက်တဲ့အခါမှာတောင်ကုန်းတစ်ခုပေါ်တက်သွားတဲ့အခါမှာကြောက်တောင်တစ်ခုကြားမှာမြေကွက်လက်တစ်ခုတွေ့ရတယ်ထိုမြေကွက်လက်ပေါ်မှာမြေပုံတွေရှိုင်လဲနေတဲ့မှတ်တမ်းအောင်အချို့တွေ့ရတယ်တင်းဆိုင်ဟောင်းနေရာတော့ရောက်ပြီရွှေစုံရှိတဲ့နေရာဘာမှလည်းမသိဘူးရွှေစုံဆိုတာအသက်ရှိတဲ့တတဝါလိုပဲခေါ်ရင်ထူးတယ်ခေါ်ရင်သူကထူးပါမလားဆရာကြီးဟုတ်မဟုတ်သိအောင်ငါခေါ်ပြမယ်လို့ပြောပြီးဆရာကြီးကတောသမားတွေအချက်ပေးတဲ့အတိုင်းလက်နှစ်ဖက်ကိုပစနာကပ်ပြီးဦးလိုက်လေတယ်ရှေဆုံးဟေးဗမာလဲဟေးလို့အော်မိလိုက်တယ်အတန်ကြာတော့တနည်းအားအတန်ပေါ်လာတယ်ငါဒီဘက်မှာဟေးဟောဟိုအတန်ကြာရတယ်အဲ့ဘက်ကိုသွားမှလားဆရာကြီးထို့အခါဆရာကြီးကခေါင်းခါပြတယ်မဟုတ်ဘူးအတန်မကြားတဲ့ဘက်ကိုသွားရမှာလို့ပြောပြီးအတန်ကြားတဲ့နေရာနဲ့စန့်ကျင်ဘက်ကိုသွားလေရာနောက်ဆုံးလွင်ပြင်တဲ့နေရာမှာကြောက်ရေကန်တကန်စီကိုရောက်သွားလေရေကန်ထဲမှာကြောက်ပွင့်ကြပန်းတွေမရှိပဲရှင်းလင်းနေတယ်ရှုပ်ဆော့အစုံဘေးနားမှာရှိတဲ့သစ်ပင်တွေကကြွေကြတဲ့သစ်ရွက်တွေတောင်မတွေ့ရဆရာရညီမကိုဝပိုးဝါအစ်စ်ပိုင်းတကူရှာခိုင်းပြီးနှွေကျိုးတက်ပြီးထိုနှွေကျိုးအချားထုတ်တဲ့ချောင်းနဲ့ခိုင်အောင်ချီစေတယ်ညီမောင်နဲ့ဆန်ပေါ်ကလည်းစီအိုင်ပြောတဲ့အတိုင်းတစ်ဖက်ဝင်တစ်ဖက်ပဲဝစီပန်းကိုရှာပြီးကျိုးနဲ့တုတ်တက်လိုက်တယ်။အစင်သေးဖြစ်ပြီလား။ရှေးဆက်နာမှာယက်နေ။ငါခတ်ဆွဲအချိန်တိုင်းခတ်လိုက်လို့မှာပြီး။ကြောက်ခဲတလုံးအဝတ်စားနဲ့ထုတ်ပြီးရှေးလေကိုလှမ်းပစ်လိုက်တယ်။ရှေးမြုပ်တွေထထသွားတော့မသိမကွဲမြင်နေရတယ်။ရှေးလိုင်းကရက်တွေကတတော်နဲ့ပြောင်းမသွားတော့ပဲ။ကြောက်မဲ့ဖွယ်ရကောင်းတဲ့မျက်နှာပုံမှန်တံတန်းတွေအမျိုးမျိုးပေါ်နေရတယ်။အချို့မျက်နှာတွေကမျက်လုံးပြူပြလိုက်၊သွားဖြဲပြလိုက်နေ။ကြမ်းမဖွဲရကောင်းလားအမျိုးမျိုးခြောက်လန့်ပြနေရယ်ရှေးဆက်မှာရက်နေတဲ့နေမောင်တို့မှာရှေးမျက်နှာပြပေါ်မှာထင်းနေတဲ့ပုံရိပ်တွေနဲ့မဝေးလာတာကြောင့်မိမိတို့အန်ဒီရဲ့ပေးလိုက်မယ်လို့ထင်တာကြောင့်ထိတ်လန့်နေကြတယ်အဲ့ဒီအချိန်မှာကန်နဲ့ငိန်တက်နေရေတွေကတဖြည်းဖြည်းလှုပ်ရှားလာတယ်ရှေးနောက်တောင်မြောက်စီးစင်းတော့မှာမို့လှုပ်ရှားလာပြီးမှတဝော့ဝော့မြည်တိုင်းနဲ့တူဝဲကတော့တွေလဲလာတယ်ခဲတလုံးယူပြီးရေကန်လေးကိုပြစ်ကြည့်လိုက်စမ်းကြောက်ခဲရရှေးအောက်ကိုမြုပ်သွားရမယ့်အစားရှေးမျက်နှာပြင်ပေါ်မှာတင်နေတဲ့ဝဲအရှိန်နဲ့လဲနေတယ်။နေမောင်တို့မှထူးဆန်းတဲ့မြင်ကွင်းကြောင့်ဆရာကြီးကိုမေးချင်ပေမဲ့ဆရာကြီးကအသက်မပြုတ်ဖို့အချက်ပြရတာကြောင့်ငြိမ်နေရတယ်။ခဏကြာတော့ရှေးမျက်နှာပြင်မှာကြောက်ကြောတုံးရီလို
ချွတ်ချွတ်ပြပြဖြစ်လာတယ်ထို့အချိန်မှာမီးဆုံးတက်တွေလည်းတဝင်းဝင်းတလက်လက်နဲ့တောက်ပါလာရာကံရည်ပြင်တစ်ခုလုံးဝင်းလန့်နေတယ်ခတ်လိုက်တော့ဟိနောက်ဘက်ကဆရာရဲ့သူတွေစာလမ်းပြောတာကြောင့်ဒီမောင်တို့နေရာကံနေရရှိကိုဝစ်စစ်ပိုင်းနဲ့လမ်းခတ်လိုက်တယ်အတုံးအခဲဖြစ်နေရရှိတွေကဝစ်စစ်ပိုင်းနဲ့အပြေးပါလာတယ်ဝစ်စစ်ပိုင်းနဲ့မှလည်းပိုးဆောင်ကျူးလို့အရောင်တွေကတဝင်းဝင်းတ
ဖြည်းဖြည်းမှိန်သွားရာအတန်ကြာတော့အားလုံးပျောက်သွားလေတော့တယ်ပူဆုံးကျူအယောင်လိုမီးဆုံးအယောင်တွေပျောက်သွားတဲ့အခါမှာရှေးမှလည်းမူလအတန်ပြန်ဖြစ်သွားပြီးလုံးဝငြိမ်သွားတော့တယ်အံ့ဩစရာပဲကန်တဲ့ရေပြာပုံမှန်အတန်ပြန်ဖြစ်သွားပြီမဲ့ဒီဝစစ်တရားရေကတော့ချွဲဖြစ်ဖြစ်နဲ့အတုံးအခဲတိုင်းရှိနေသေးတယ်မီးဆုံးတွေ့တယ်လည်းမပျောက်သေးဘူးဘယ်ပျောက်တော့မလဲရှေးဆုံးကိုဝဆေးဆိုတဲ့မိတ်ဓာတ်နဲ့ဖမ်းထားမှာတော့ဖယ်ပြေးနိုင်မှာတော့မလဲလို့ဆရာသူရိစာပြောတယ်။ရှေးဆုံးရပြီဆိုတော့ဘာလို့မှလဲဆရာ။ရှေးဆုံးရမှာတော့မီးဆုံးဖမ်းဖို့တွားရမှာပေါ့လား။တွားကြစို့လို့ပြောပြီးလာလန်အတိုင်းနောက်ကျောင်းကိုပြန်လှည့်ခဲ့ကြတယ်။အချိန်ရတကောင်ရဲ့အချိန်ကိုရောက်နေပြီ။ဒီနေ့မနက်မှတင်ဆက်ပြီးသွားတယ်မဟာမြိုင်မမွေဖြူရှင်ရဲ့ဒုတိယပိုင်းလို့နားဆက်ပြီးသားပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်။